ကမ္ဘာမှာဒုတိယအကြီးဆုံးကာလဝံယောဂါကာကွယ်ဆေးထိုးတဲ့အစီအစဉ်ဖြစ်ဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းကဒုက္ခသည်6သိန်းကျော်အတွက်စီစဉ်နေကြောင်းယူနီဆက်ဖ်တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်ဒုက္ခသည်6သိန်းကျော်မှာကလေးဥယေတဝက်ကျော်ရှိနေပြီးတော့အစာအာဟာရချွတ်တဲ့မှုတွေကိုဆွဆွဝါးရင်ဆိုင်နေရတယ်လို့ဒုက္ခသည်စခန်းတွေမှာလူဥယေအများများလုံးနေတဲ့အတွက်ကုသယောဂါတွေပြန့်ပွားမဲ့အန္တရာယ်ရှိနေကြောင်းကုလသမဂ္ဂကသတိပေးပြောကြားခဲ့ပါတယ်မှတ်အင်ဂျင်နိုင်ကအပြည့်စုံတင်ပြမှာပါရှင်ဒါကတော့ဘင်္ဂလားဒေ့ရှ်နယ်စပ် Cox's Bazaar မြို့မှာရှိတဲ့ UNICEF ကုလသမဂ္ဂကလေးများရံပုံငွေရုံးခွဲရဲ့အေးအေးခံတွေကိုတနုနေနေကကာလာဝမ်းယောဂါကာကွယ်ဆေးတိုက်ကျွေးမဲ့ဆေးဝါးပစ္စည်းတွေရောက်ရှိလာတာဖြစ်ပါတယ် UNICEF အနေနဲ့ကာလာဝမ်းယောဂါကာကွယ်ဆေးပေးတဲ့ဒုတိယအကြိမ်မြောက်အကြီးဆုံးအစီအစဉ်ဖြစ်အခုရိုဟင်ဂျာဒုက္ခသည်6သိန်းကျော်အတွက်စီစဉ်နေတာဖြစ်ကြောင်း UNICEF ဆက်သွယ်ရေးဆိုင်ရာမန်နေဂျာSakil Faizula ကပြောပါတယ် This is going to be the world's second largest cholera vaccination. နိုဝင်ဘာလတုန်းကဟေတီမှာပြုလုပ်ခဲ့တဲ့ကာလာဝမ်းယောဂါကာကွယ်ဆေးထိုးပေးတဲ့အစီအစဉ်ပြီးရင်အခုဟာကတော့ကမ္ဘာမှာဒုတိယအကြီးဆုံးဖြစ်ပါတယ်။အဲဒီတုန်းကဟေတီမှာလူပေါင်း8သိန်းကိုကာကွယ်ဆေးထိုးခဲ့ပါတယ်။အခုဘင်္ဂလားဒေ့ရှ်မှာတော့အသက်အရွယ်တစ်နှစ်ကနေအထက်ရိုဟင်ဂျာဒုက္ခသည်ပေါင်း6သိန်းခွဲအတွက်ကာကွယ်ဆေးထိုးဖို့သတ်မှတ်စီစဉ်ထားပါတယ်။တနီယာတဲကိုလူဦးရေတိမ့်နေချီပြီးအစုလိုက်အပြုံလိုက်ရောက်ရှိလာတဲ့အခြေအနေဟာကုသယောဂါတွေပြန့်နှံ့နိုင်တဲ့အန္တရာယ်များလွန်နေတယ်လို့လဲစာကီဖိုင်ဇူလာကဆိုပါတယ်။ They are occupying 9.6 million square meters of space. ဒီလက်ရှိယူထားတဲ့နေရာအကျယ်ဝန်းဟာ၄မိုင်နီးပါးရှိပြီးဘောလုံးကွင်းပေါင်း900နီးပါးလောက်ကျဲပါတယ်။ဒါဟာအလွန်ကိုကြီးမားပါတယ်။နောက်ဒီလူတွေအားလုံးဟာအဲ့ဒီနေရာမှာစုပြုံပြီးပြည့်ကျက်နေတာပါ။သူတို့အတွက်နေရာထိုင်ခင်းအထောက်အကူပစ္စည်းမရှိသလိုအခြေအနေတွေအလွန်ကိုဆိုးဝါးနေပြီးတောက်သုံးရင်နဲ့မိန်းလာအဆစအယားရာအတွက်လုံလောက်မှုမရှိပါဘူးကျွန်တော်တို့တွေ့ခဲ့ရတဲ့အရင်ကတခြားလူသားချင်းဆိုင်ရာအကြက်တဲပြဿနာတွေကနေရခဲ့တဲ့အတွေ့အကြုံအရအခုလိုမျိုးလူတွေအစုလိုက်အပြုံလိုက်ရှိနေတဲ့နေရာမှာကာလဝမ်းယောဂါလိုမျိုးကုသတဲ့ယောဂါအနေဟာအမြဲရှိနေတတ်ပါတယ်ရိုဟင်ဂျာဒုက္ခသည်တွေကိုပထမအကြိမ်ကာလဝမ်းယောဂါကာကွယ်ဆေးတိုက်ကျွေးမဲ့အစီအစဉ်ပြီးတဲ့နောက်မှာအသက်တစ်နှစ်ကနေ၅နှစ်အရွယ်ကလေးပေါင်း2,500အတွက်လဲကာလဝမ်းယောဂါကာကွယ်ဆေးပေးဖို့ရှိကြောင်းစာကီဖိုင်ဇူလာကပြောပါတယ်ဒီတော့တွင်အခြားအကူအညီပေးရေးအဖွဲ့အစည်းတွေကလည်းရိုဟင်ဂျာဒုက္ခသည်ကလေးတွေတိမ့်နေချီပြီးအစာအာဟာရချိုးတက်မှုနဲ့ရင်ဆိုင်နေရကြောင်းသတိပေးပြောဆိုခဲ့ပါတယ်ဩဂုတ်လ25ရက်နေ့ကရခိုင်ပြည်နယ်မြောက်ပိုင်းမှာအာဆာရိုဟင်ဂျာလက်နက်ကိုင်အဖွဲ့ကနေလုံခြုံရေးစခန်း30ကိုအကြမ်းဖက်ဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မြန်မာလုံခြုံရေးတပ်တွေဘက်ကပြန်လည်နှိမ်နင်းတဲ့စစ်ဆင်ရေးကြောင့်နှစ်လအတွင်းရိုဟင်ဂျာ5သိန်းကျော်ဟာမြစ်ချောင်းပင်လယ်နဲ့လေကွင်းတွေကိုကျော်ဖြတ်ပြီးထွက်ပြေးလာကြတာဖြစ်ပါတယ်။ပြီးခဲ့တဲ့စနေနေ့ကတော့မြန်မာအစိုးရနဲ့ဆက်ဆက်ညှိနှိုင်းမှုတွေလုပ်ဖို့အတွက်အဆင်သင့်ဖြစ်နေကြောင်းအာဆာအဖွဲ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်။